တွန်တင်းမြို့ပြားကြီးကျေးရွာမှာရှိတဲ့မင်္ဂလာလူငယ်ဖွံ့ဖြိုးရေးပရဟိတဂေဟာမှာကဲဖော်ချီရန်ဖွဲ့တီထောင်ခြင်း၅နှစ်ပြည့်ထိမ့်မတ်ခမ်းနားကိုမတ်လ25ရက်နေ့ကကျင်းပပြုလုပ်ခဲ့ပါတယ်တွန်တေးမြို့ကလူငယ်တွေစုပေါင်းပြီးဖွဲ့စည်းထားတဲ့ Care for Children ဖွဲ့ဟာလွန်ခဲ့တဲ့5နှစ်ကစတင်ပြီးနှစ်စဉ်အစားအသောက်ဆေးဝါးအဝတ်အထည်နဲ့လိုအပ်ဒါနတွေကိုပေးလှူနေတဲ့ဖွဲ့ဖြစ်ပါတယ်88မျိုးဆက်ចောင်းသားកောင်းဆောင်တွေကမျိုးဆက်တဲ့လူငယ်ចောင်းသားတွေနဲ့အတူမင်္ဂလာလူငယ်ပရဟိတဂေဟာကမိဘမဲ့ကလေးငယ်တွေရဲ့ထမင်းစားဆောင်ကိုတွားရောက်ပြီးလှူအားဒါနပေးခဲ့ကြပါတယ်ခန်းနာကိုရောက်လာကြတဲ့လူမှုရေးနိုင်ငံရေးဖွဲ့စည်းတွေကအမှတ်တရစကားတွေပြောကြားခဲ့ကြပါတယ်တပ်ပြီးနိုင်လို့တမောင်သာချိုးလို့အများကြီးနဲ့ကျွန်တော်တို့နေပယ်ရွှေ့ပြရင်ဒီညမှာမကုန်နိုင်ဘူးကိုကြီးခဲ့တဲ့လူတွေအများကြီးရှိပါတယ်အဲ့တော့ဒီချက်ပို့ပြီးတော့ကျွန်တော်တို့ကဖြည့်ဆက်ချင်လို့ဒီဘွဲကိုလောက်လာပါအစီအစဉ်နောက်ဆုံးအနေနဲ့ကိုမင်းကိုနိုင်ကတရက်ထောင်မှာကျင်းကြနေစဉ်တွင်သူရေးဆက်ခဲ့တဲ့ယုံကြည်သောမနှက်ဖြန်ဆိုတဲ့တခြင်းကိုမျိုးဆက်တဲ့ចောင်းသားလူငယ်များနဲ့ပူးပေါင်းပြီးတည်ဆူခဲ့ကြပါရဲ့ရှင်။ယုံကြည်သောအနာကကိုသားလုံးနဲ့ပါကိုသားသောအနာကအားလုံးပဲပါအချင်းကောင်းတွေကယုံကြည်သောအနာဖြစ်ပါလေ။